င်္ဂလာပါ BOD ကုမ္ပဏီတွေအနေနဲ့လမ်းဖောက်လို့ရမှာကုန်ကြစိတ်တွေများပြားပြီးအရင်ကြေကာလနည်းပါတာကြောင့်စာချုပ်တွေကိုနိုင်ငံတကာဆန်ချိန်ဆန်ညွှန်းတွေနဲ့အညီချုပ်ဆိုနိုင်ဖို့အစီအစဉ်နေတယ်လို့စောက်လို့ရေးဝန်ကြီးဌာနရဲ့ပြည်ထောင်စုဝန်ကြီးဦးဟန်စော်ကပြောပါတယ်သူလောလောဆယ်ကတော့နိုင်ငံတော်ဘတ်ဂျက်ကလည်းကန့်သတ်ချက်တွေရှိတော့ BOD ကိုပဲဒီအထက်ပြီးတော့ဆောင်ရွက်ပေးမှာပေါ့လေအဲ့တော့ဒီဘက်အဲ့ဒီ line ဘိုင်းတွေလည်းနောက်ပိုင်းဒီ BOD ကုမ္ပဏီတွေလုံတာကင်တာလည်းရှိအောင်အားလုံးစာချုပ်တွေပါလည်းပြင်ဆွဲနေတယ်အဲ့တော့အဲ့ဒီ bank လည်းအဲ့လိုဆက်လုပ်ဖို့တော့အစီအစဉ်ရှိပါတယ်နိုင်ငံတွင်းကလမ်းမကြီးတွေကို BOD စနစ်နဲ့ဆောင်ရွက်လိုက်တဲ့အတွက်လမ်းဖောက်လို့ရမှာကုန်ကြမဲ့ငွေတွေကိုပြည်သူတွေအတွက်အခြားကဏ္ဍကနေခွဲဝေတုံးဆွဲခွင့်တွေရရှိသွားတယ်လို့ပြည်အောင်စုဝန်ကြီးဦးဟန်စော်ကပြောပါတယ်ဒီလိုလမ်းရန်လုပ်ငန်းတွေကို BOD ကုမ္ပဏီများကဆောင်ရွက်ပေးရအဖြစ်နိုင်ငံတော်မှ BOD လမ်းရန်လုပ်ငန်းများမှာအနာငွေကြေးစိုက်ထုတ်လုပ်ဆွဲเสียရလို့ပဲပြည်သူတွေရဲ့အခြားသောပညာရေး၊ကျန်းမာရေး၊လူမှုရေးကဏ္ဍများမှာအသုံးပြုရအဖြစ်ကဏ္ဍအပေါင်းစုံလွတ်တက်စေမဲ့အကျိုးကျေးဇူးတွေရရှိလာမှာဖြစ်ပါတယ်ခုလိုပြည်သူတွေအဆင်ပြေစွာတွာလာရမှာလမ်းတရားတွေကောင်းမွန်အောင်ဆောင်ရွက်ပေးထားတဲ့အတွက်ကြောင့်မလို့ကြက်တက်တဲ့လမ်းအသုံးပြုကတွေကိုပေးဆောင်ဖို့လိုတဲ့အကြောင်းတိုက်တွန်းလိုတယ်လို့ပြည်အောင်စုဝန်ကြီးဦးဟန်စွာကဆိုပါတယ်။ပြည်သူများဘက်ကလည်းရည်သွေးကောင်းအောင်ဆောင်ရွက်ပေးထားတဲ့လမ်းကောင်းများကိုသတ်မှတ်ထားတဲ့ဆွေးနွေးတန်ချိန်အတွင်းတွာလာအသုံးပြုပြီးပေးဆောင်ရမယ့်လမ်းအသုံးပြုကဝန်ဆောင်တာများအပြင်အပေါင်းကစည်းကမ်းများကိုလည်းဥပအောင်ဆောင်ရွက်ပေးကြကိုတိုင်တွန်းဆိုကြရပါတယ်မြန်မာနိုင်ငံအတွင်းမှာရှိတဲ့ဝေပြင်းလမ်းမကြီးတွေကိုနိုင်ငံတော်အနေနဲ့တိုင်းနာပိုင်ကုမ္ပဏီများနဲ့ BOD စနစ်ကို1996ခုနှစ်ကစတင်အကောင့်ထဲပေါ်ဆောင်ရွက်ခဲ့တာဖြစ်ပြီးလက်ရှိအချိန်မှာတော့ကုမ္ပဏီပေါင်း25ခုကလမ်းမိုင်ပေါင်း3215မိုင်ကိုအစင်းမြင့်တင်မှုတွေလှုပ်ဆောင်နေတယ်လို့သိရပါတယ်ကျွန်တော်တင်ဆက်သူကိုဆောင်ပါ